ကျောင်းသားကျောင်းသူများအားလုံးမင်္ဂလာပါဝါဆိုလမ်းမှာကြိုးဆိုပါတယ်ဒီချက်ကတော့ Grade 10 Biology ဘာသာရပ်ကိုသင်ကြားပေးမယ်ဆရာမဒေါက်တာယူဝင်းမဲဖြစ်ပါတယ်ဒီချက်ဒီနေ့သင်ကြားမယ့်ခေါင်းစဉ်ကတော့ Chapter 1 Introduction to Biology အကြောင်းပဲဖြစ်တယ်အဲ့တော့ပထမဦးဆုံး The Study of Biology အဲ့တော့ဇီဝဗေဒကိုခြေတို့လေ့လာမယ်အဲ့တော့မလေ့လာခင်မှာ Biology ဆိုတဲ့စကားလုံးဟာ Greek ဘာသာစကားကနေဆင်းသက်လာတယ်အဲ့တော့ bio ဆိုတာက life logy ဆိုတာက study of ဒါကြောင့်မလို့ biology ဆိုတာက study of life သက်ရှိတွေကိုလေ့လာတဲ့ဘာသာရပ်ကိုခြေတို့က biology ဇီဝဗေဒလို့ခေါ်တယ်ဒါကြောင့်ဇီဝဗေဒကိုအခုလေ့လာပြီဆိုတဲ့အခါကျတော့ biology is a study of living things အဲ့တော့ဇီဝဗေဒဘာသာရပ်ကသက်ရှိတွေကိုလေ့လာတဲ့ဘာသာရပ်ဖြစ်တယ်A large variety of living things သက်ရှိအရာဝတ္ထုတွေအမျိုးအစားအများကြီးဟာ exist on the land ကုန်းပေါ်မှာလည်းတွေ့ရသလို in the water and in the air ရေထဲမှာလည်းရှိမယ်လေထဲမှာလည်းရှိမယ်အခုခေတ်စားနေတဲ့ COVID-19 virus ကလေထဲမှာရှိတယ်ဒါကြောင့်မလို့ဒီချေတို့သားတို့သမီးတို့အားလုံးဟာ mask တွေကိုတတ်ထားရတယ်ဘာကြောင့်လဲဆိုရင်ခုနကအနုဇီဝသက်ရှိမှန်သမျှသက်ရှိတွေဟာရေထဲမှာလည်းရှိတယ်လေထဲမှာလည်းရှိတယ်မြေပေါ်မှာလည်းရှိတယ် living things သက်ရှိအရာဝတ္ထုတွေသက်ရှိတွေကိုခြေတို့က organism လို့ခေါ်တယ်အဲ့ organism ထဲမှာ include ဘာတွေပါလဲဆိုရင် plants အပင်တွေလည်းပါမယ် animal နော်သတ္တဝါတွေလည်းပါမယ် including human လူသားတွေလည်းပါတယ် and other organism တခြားသက်ရှိတွေလည်းပါမယ် Thus biology deal with the study of all organisms that live or have ever life on the earth အဲ့တော့ခြေတို့က biology ဇီဝဗေဒလို့ပြောလိုက်လို့ရှိရင်သက်ရှိသတ္တဝါအားလုံးလေ့လာတာအဲ့သက်ရှိသတ္တဝါအားလုံးဟာအခုလက်ရှိအသက်ရှင်နေတဲ့သက်ရှိသတ္တဝါတွေရောဟိုးတုန်းကကဘာမြေကြီးပေါ်မှာအသက်ထင်ရှားရှိခဲ့တဲ့သတ္တဝါတွေအားလုံးကိုခြေတို့ကလေ့လာတာဖြစ်တယ်ဒါကြောင့်မလို့ biology ကိုလေ့လာပြီးဆိုရင်ခြေတို့က biology လို့ခေါ်တဲ့ဇီဝဗေဒသည် study of living things သက်ရှိအရာတွေကိုလေ့လာတာဒါကြောင့်မလို့သက်ရှိအရာတွေသည် a large variety အမျိုးအစားတွေကအများကြီးအဲ့အမျိုးအစားများစွာရှိတဲ့သက်ရှိတွေသည်မြေပေါ်မှာလည်းရှိမယ်ရေထဲမှာလည်းရှိမယ်လေထဲမှာလည်းရှိမယ်အဲ့တော့ living things ကိုခြေတို့ကနောက်ပိုင်းမှာ organism လို့ပြောင်းသုံးမယ်ဒါကြောင့်မလို့ living things နောက်တစ်မျိုး organism လို့ပြောလိုက်တာနဲ့သက်ရှိလို့ပြောလိုက်တာနဲ့အဲ့သက်ရှိထဲမှာလူတွေရောတခြားသတ္တဝါတွေရောအပင်တွေရောအကောင်တွေရောအကုန်လုံးပါမယ်ဒါကြောင့်မလို့ biology ဒီဘာကိုလေ့လာတာလဲဆိုရင်သက်ရှိအားလုံးအခုအသက်ရှင်နေတဲ့သက်ရှိတွေအားလုံးရောဟိုးတုန်းကကဘာမြေကြီးပေါ်မှာအသက်ရှင်ရှားเนาะရှိခဲ့တဲ့သတ္တဝါတွေရောအားလုံးကိုနဲ့ပတ်သက်တဲ့ဟာတွေအကုန်လုံးလေ့လာတာကိုခြေတို့ကဘာလို့ခေါ်လဲဆိုရင် biology လို့ခေါ်တယ်နောက်ခေါင်းစဉ်က the importance of biology in everyday life နေ့စဉ်သက်ရှိတွေအသက်ရှင်စဉ်ဘဝမှာ biology ဟာဇီဝဗေဒဘာသာရပ်ကနော်ဇီဝဗေဒရဲ့အရေးကြီးပုံပေါ့ Biology is very fundamental and important science dealing with bacteria, protista, fungi, plants and animals including human အဲ့တော့ဇီဝဗေဒဘာသာရပ်က including human လူသားတွေအပါအဝင်ခုနက bacteria တွေရှိမယ် protista တွေ protista ဆိုတဲ့အဓိပ္ပာယ်ကသူက nucleus မှာ membrane တော့ရှိပြီဒါပေမဲ့သူ့မှာထူးကဲတဲ့ tissue သူ့မှာမရှိတဲ့เนาะ cell တစ်ခုတည်းဒါမှမဟုတ်ရင် cell များစွာနဲ့ဖွဲ့စည်းထားတဲ့เนาะသက်ရှိကိုဘာလို့ခေါ်လဲဆိုရင် protista လို့ခေါ်တယ်နောက်ကမှိုတွေရှိမယ်အပင်တွေအကောင်တွေအဲ့တော့အဲ့ဒါတွေနဲ့ပတ်သက်တဲ့เนาะပတ်သက်ပြီးတော့သူတို့မှာအမတန်းမှလည်းအခြေခံကြပြီးတော့အရေးကြီးတဲ့သိပ္ပံဘာသာရပ်တစ်ခုဖြစ်တယ်အဲ့တော့ဒါကြောင့်မလို့ biology လို့ပြောလိုက်တာနဲ့လူသားအပါဝင် bacteria တွေ protista တွေ fungi တွေအပင်တွေเนาะ plants တွေ animal တွေနဲ့ပတ်သက်တဲ့အခြေခံအကြဆုံးသောအရေးကြီးတဲ့သိပ္ပံဘာသာရပ်ကဘာလဲဆိုလို့ရှိရင်ဇီဝဗေဒဖြစ်တယ်เนาะဒီဇီဝဗေဒပညာရပ်ဖြစ်တယ် Their structure and function are associated with one another in their respective environment အဲ့တော့ in their respective environment အဲ့တော့ဒီသက်ရှိတွေเนาะနဲ့သက်ဆိုင်တဲ့ပတ်ဝန်းကျင်ထဲမှာရှိတဲ့เนาะသူတို့ရဲ့တိဆောက်ပုံတွေလုပ်ငန်းတွေဟာလည်းပဲတစ်မျိုးနဲ့တစ်မျိုးဒါမှမဟုတ်တစ်ခုနဲ့တစ်ခုကလည်းဘာဖြစ်လဲဆိုရင်ပတ်သက်မှုတွေရှိတယ်To a great extent
we owe our daily high standard of living to biological advance in two areas, food production and disease control. အဲ့တော့အဆုံးစွန်အပြင်ကြည့်မယ်ဆိုလို့ရှိရင်ခြေတို့တွေကဒီ food production အစာတွေကိုထုတ်လုပ်တော့မယ် disease control ယောဂါတွေကိုထိန်းချုပ်မယ်အဲ့လိုမျိုးเนาะအစာထုတ်လုပ်ခြင်းနဲ့ယောဂါထိန်းချုပ်ခြင်းဟာဘယ်ထဲမှာရှိလဲဆိုလို့ရှိရင် biological advance in two area အဲ့တော့ဇီဝဗေဒဟာเนาะတိုးတက်လာတာနဲ့အမျှသူ့မှာ level နှစ်ခုဖြစ်လာတယ်အဲ့ level ဒီအစာကိုထုတ်လုပ်မယ်တစ်ဖက်ကလည်းပဲမလုပ်မလဲဆိုလို့ရှိရင်ယောဂါတွေကိုထိန်းချုပ်မယ်အဲ့အခါကြလို့ရှိရင်เนาะlive high standard of living အဲ့တော့လူနေမှုအဆင့်တန်းကဘာဖြစ်လာလဲဆိုရင်မြင့်မားလာတယ်အဲ့ဒါတွေကိုเนาะ we owe our daily အဲ့ဒါတွေကိုလည်းပဲကျွန်ုပ်တို့ဟာနေ့စဉ်နေ့တိုင်းလူနေမှုအဆင့်တန်းတွေမြင့်လာတာနဲ့အမျှเนาะအဲ့တော့နေ့စဉ်နေ့တိုင်းဒီဟာတွေကိုခံစားရရှိနေမှာဖြစ်တယ်အဲ့တော့ plants and animal breeders have modified organisms to yield greater amount of foods than did older varieties အဲ့တော့အပင်တွေအကောင်တွေအဲ့ဒီအပင်တွေအကောင်တွေကိုမျိုးဆက်တဲ့เนาะပုံကိုယ်တွေက modified organism ထူးခဲ့တဲ့သတ္တဝါတွေကိုသူတို့ကပြုလုပ်ကြတယ်အဲ့လိုမျိုးထူးခဲ့တဲ့သတ္တဝါတွေလုပ်လိုက်တဲ့အတွက်ကြောင့်မို့ to yield greater amount of food အစာပမာဏအထွက်နှုန်းတွေဘာဖြစ်လာလဲဆိုရင်တိုးလာတယ်เนาะ then did older variety ငကိုတုံးကလှုပ်ထားတဲ့ variety ဆိုတာမျိုးပြားเนาะငကိုတုံးကလှုပ်ထားတဲ့မျိုးပြားအဟောင်းတွေအဲ့ဒါတွေထက်ပိုးပြီးတော့ခင်မိတဲ့เนาะအထွက်နှုန်းကောင်းတဲ့သတ္တဝါတွေကိုခုနက breeder တွေကနေပြီးတော့မှတီထွင်ခဲ့ကြတယ်ပြုလုပ်ခဲ့ကြတယ် the improvement in the plants along with the better forming practice အဲ့တော့ပုံမကောင်းမွန်တဲ့ဒီစိုက်ပျိုးရေးလက်တွေ့เนาะလက်တွေ့စိုက်ပျိုးတဲ့နယ်ပယ်မှာဒီနီးလဲနေနဲ့အတူဘာတွေဖြစ်လာလဲဆိုတဲ့အခါကျတော့အပင်တွေကခုနကလိုမျိုး breeder တွေကနေပြီးတော့ကောင်းမွန်အရေးသွေးကောင်းမွန်တဲ့အပင်တွေကိုเนาะပြုပြင်ဖန်တီးလိုက်တယ်အဲ့လိုမျိုးဖန်တီးလိုက်တဲ့အတွက်ကြောင့်မို့ဘာတွေကတက်လာလဲဆိုရင် food production အစားအစာထုတ်လုပ်မှုပမာဏတွေကပို့ပြီးတော့တိုးတက်လာတယ် Biological research has also improved food production by developing control for the disease organism pests and weeds that reduce yield အဲ့တော့ဇီဝဗေဒနဲ့သက်ဆိုင်တဲ့သုတေသနတွေမှာ improve food production by developing control for the disease organism ယောဂဖြစ်စေတဲ့သက်ရှိတတ္တဝါတွေကိုဒီထဲတို့ကထိန်းချုပ်နိုင်တဲ့နည်းလမ်းတွေတိုးတက်လာတာနဲ့အမျှအစာတွေရဲ့ထုတ်လုပ်မှုကလည်းပို့ပြီးတော့တိုးတက်လာမယ်နောက်တစ်ခါ pest ပိုးမွှားတွေရှိမယ် weed နော်ပေါင်းမိန်တွေရှိမယ်အဲ့ဒါတွေကလည်းပဲအထွက်နှုန်းကိုလျော့စေတယ် biologists must understand the nature of these harmful organisms to develop a fatigue control method အဲ့တော့ဇီဝဗေဒပညာရှင်တွေက develop a fatigue control method ဒီပိုးမွှားတွေကိုထိန်းချုပ်မဲ့ထိထိရောက်ရောက်ထိန်းချုပ်နိုင်မဲ့နည်းလမ်းတွေတိုးတက်လာမယ်ဆိုလို့ရှိရင်အန်နီရဖြစ်စေတဲ့သက်ရှိတတ္တဝါတွေရဲ့နော်သဘောတဘာဝကိုလည်းပဲနားလည်ထားဖို့တော့လိုအပ်တယ်။ဒါကြောင့်မလို့ biologist တွေဒီခုနကတော့ထိထိရောက်ရောက်နော်ပိုးမွှားတွေကိုထိန်းချုပ်နိုင်ဖို့အတွက်ဆိုလို့ရှိရင်အန်နီရဖြစ်စေတဲ့သက်ရှိတတ္တဝါတွေရဲ့သဘောတဘာဝကိုနားလည်ထားရမယ်။နောက်ကောင်းစဉ်ကတော့ the different field of study in biology အဲ့တော့ဇီဝဗေဒထဲမှာလေ့လာရမယ့်နယ်ပယ်တွေအမျိုးမျိုးရှိတယ်အဲ့ထဲမှာမှ the main branches of biology ဇီဝဗေဒဘာသာရပ်မှာအဓိကဘာသာရပ်ခွဲကြီး၃ခုရှိတယ်အဲ့တော့ပထမတစ်ခုကဘာလဲဆိုတော့ botany study of plants အပင်တွေကိုပဲလေ့လာမယ်ဆိုရင် botany ရုက္ခဗေဒ zoology study of animals သတ္တဝါတွေကိုလေ့လာမယ်ဆိုလို့ရှိရင် zoology သတ္တဗေဒ microbiology study of microscopic organism အဲ့တော့အဏုဇီဝသက်ရှိ microscope အောက်မှာလေ့လာမှနော်ရတဲ့သက်ရှိတတ္တဝါတွေကိုတော့ကျဲတို့က microbiology အဏုဇီဝဗေဒဆိုပြီးတော့အဓိက၃မျိုးခွဲထားတယ် some other branches of biology အဲ့တော့ဇီဝဗေဒဘာသာရပ်မှာတခြားဘာသာရပ်ခွဲလေးတွေလည်းရှိသေးတယ်အဲ့ဒါတွေကတော့ morphology ပြင်ပရုပ်သင်နော်ရုပ်သင်ဗေဒ study of forms and structure of organism အဲ့တော့သက်ရှိတတ္တဝါတွေရဲ့ forms ပုံမှန်သဏ္ဍာန်
structure တိဆောက်ပုံတွေကိုလေ့လာလို့ရှိရင်ကျတို့က morphology anatomy နော်ခန္ဓာဗေဒ study of gross internal structure အဲ့တော့တက်ရှိတတ္တဝါတွေရဲ့အတွင်းပိုင်းတိဆောက်ပုံကိုနော်လေ့လာတဲ့ဟာကိုကျတို့က anatomy ခန္ဓာဗေဒလို့ခေါ်တယ် histology study of microscopic structure or tissue အဲ့တော့တက်ရှိတတ္တဝါတွေရဲ့ tissue တွေကို microscope အောက်မှာလေ့လာလို့ရှိရင်ဒါကို histology tissue ဗေဒလို့ခေါ်တယ်နောက်တစ်မျိုးကတော့ cytology cell ဗေဒ study of cells cell တွေကိုလေ့လာတဲ့ပညာကို cytology cell ဗေဒ physiology ဇီဝကမ္မဗေဒ study of living processes or functions of various part of organism အဲ့တော့တက်ရှိတတ္တဝါတွေရဲ့ various parts အမျိုးမျိုးသောအစိတ်အပိုင်းတွေရဲ့ function လုပ်ငန်းတွေဒါမှမဟုတ်ရင်လည်းပဲ living process သူတို့အသက်ရှင်တဲ့နော်လုပ်ငန်းတွေကိုလေ့လာပြီးဆိုရင်အဲ့ဒါကိုကျဲတို့က physiology ဇီဝကမ္မဗေဒလို့ခေါ်တယ်နောက်တစ်ခါတော့ embryology သရေသားဗေဒ study of early development of organism တက်ရှိတတ္တဝါတွေရဲ့အစောပိုင်းဖွံ့ဖြိုးမှုကိုလေ့လာတဲ့ဘာသာရပ်ကို embryology သရေသားဗေဒလို့ခေါ်တယ် paleontology အဲ့တော့ဒါကရုပ်ကြွင်းဗေဒ study of fossil ကျောက်ဖြစ်ရုပ်ကြွင်းတွေကိုလေ့လာတဲ့ပညာအဲ့တော့ the remain of organism that life millions of years ago ဟိုနှစ်တန်ပေါင်းများစွာတုန်းကအသက်ရှင်ခဲ့တဲ့သတ္တဝါတွေဒါပေမဲ့အခုမှသူတို့ရဲ့ရုပ်ကြွင်းလေးတွေကျန်နေမယ် non preserved on rock အဲ့တော့ဒီကျောက်တွေပေါ်မှာပုံနှိပ်ထားသလိုမျိုးเนาะအကောင်တွေဒါမှမဟုတ်ရှင်အပင်တွေအဲ့တော့နှစ်တန်ပေါင်းများစွာတုန်းကအသက်ရှင်ခဲ့တဲ့အပင်တွေအကောင်တွေအဲ့ဓာတွေကိုလေ့လာတဲ့ပညာရပ်ကိုကျဲတို့ကဘာလို့ခေါ်လဲဆိုလို့ရှိရင် paleontology လို့ခေါ်တယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် fossil เนาะရုပ်ကြွင်းတွေကိုလေ့လာတဲ့ဗေဒ taxonomy ဆိုတာကမျိုးခွဲပညာ study or classification of organism အဲ့တော့တက်ရှိတတ္တဝါတွေကိုအမျိုးအစားခွဲခြားတာကိုကျဲတို့က taxonomy လို့ခေါ်တယ်မျိုးခွဲပညာ ecology ဂေဟဗေဒ study of the relationship of organism to their environment အဲ့တော့တက်ရှိတတ္တဝါတွေသူတို့ပတ်ဝန်းကျင်နဲ့နှိမ့်နယ်ဆက်ဆက်မှုကိုလေ့လာတဲ့ပညာကို ecology လို့ခေါ်တယ်နောက်တစ်ခါတော့ biodiversity အဲ့တော့ဇီဝမျိုးကွဲဗေဒပေါ့ the study of varieties among living organism အဲ့တော့တက်ရှိတတ္တဝါထဲမှာပဲ variety အမျိုးအစားအမျိုးမျိုးကွဲပြားမှုကိုလေ့လာတာကိုကျဲတို့က biodiversity လို့ခေါ်တယ် evolution ဆင့်ကဲပြောင်းလဲခြင်း study of the origin and change in the form of organism over time အဲ့တော့ study of origin ဆိုတာကဒီဆဆချင်းเนาะမိခင်ဒါမှမဟုတ်ရှင်အကောင်ဒါမှမဟုတ်ရှင်အပင်ဆဆချင်းဖြစ်လာတဲ့သရေသားအနေစဖြစ်လာတဲ့အချိန်ကစပြီးတော့ changes in the form of organism over time အချိန်ကြာလာတဲ့နဲ့အမျှဒီတက်ရှိတတ္တဝါရဲ့ပုံမှန်သဏ္ဍာန်တွေကပြောင်းလဲသွားတယ်အဲ့ဒါကိုလေ့လာတာကိုဆင့်ကဲပြောင်းလဲခြင်း evolution လို့ခေါ်တယ်နောက်တစ်ခါ genetics မျိုးရိုးပညာ study of heredity and variation အဲ့တော့မျိုးရိုးဗီဇနဲ့ကွဲပြားခြားနားမှုတွေကိုလေ့လာတဲ့ပညာကိုเนาะ genetics မျိုးရိုးပညာလို့ခေါ်တယ်ဘာသာရပ်ခွဲလေးကတော့ mycology အဲ့ဒါကတော့ study of fungi မှိုတွေကိုလေ့လာတဲ့ပညာရပ်ကို mycology မှိုဗေဒနောက်က protistology အဲ့တော့ protistology ဆိုတာက study of protist เนาะ protist တွေကိုလေ့လာတာအဲ့တော့ protist ဆိုတဲ့เนาะအဓိပ္ပာယ်ကဘာလဲဆိုတဲ့အခါကျတော့ तू က eukaryote เนาะ nucleus မှာအမေးပါရှိပြီဒါပေမဲ့ तू ကအပင်လည်းမဟုတ်ဘူးအကောင်လည်းမဟုတ်ဘူးမှိုလည်းမဟုတ်ဘူးเนาะဒါပေမဲ့လို့ तू ကဘာလဲဆိုလို့ရှိရင်ခုနက eukaryote မှန်သမျှအားလုံးက protist ထဲမှာပါတယ်အဲ့တော့ eukaryote လို့ပြောလိုက်တာနဲ့ nucleic acid လည်းရှိပြီးစောက်တစ်ခုတည်းနဲ့ဖွဲ့စည်းထားတဲ့เนาะသတ္တဝါဖြစ်မယ်ဒါမှမဟုတ်လဲဆဲများစွာနဲ့ဖွဲ့စည်းထားတဲ့သတ္တဝါဖြစ်မယ်ဒါပေမဲ့သူ့မှာထူးခဲ့တဲ့ tissue သူ့ထဲမှာမရှိဘူးအဲ့ဒါတွေအားလုံးကဘယ်ထဲမှာပါလဲဆိုရင်အဲ့တော့ protist ထဲမှာပါတယ်အဲ့ဒါတွေကိုလေ့လာတာကိုเนาะ protistology လို့ခေါ်တယ်နောက်က phycology study of algae ရေညှိတွေကိုလေ့လာတဲ့ပညာရပ်ကို phycology အဲ့တော့ရေညှိဗေဒနောက်က virology အဲ့တော့ virology ဆိုတာကတော့ study of viruses
viruses တွေကိုလေ့လာတဲ့ပညာရပ်ကိုအဲ့တော့ virology လို့ခေါ်တယ် virus beta bacteriology study of bacteria bacteria တွေကိုလေ့လာရင် bacteriology နောက်တစ်ခါတော့ molecular biology အဲ့တော့ molecule ဇီဝဗေဒ study of molecular in organism အဲ့တော့သက်ရှိသတ္တဝါထဲမှာရှိနေတဲ့ molecule တွေကိုလေ့လာတာကိုချဲတို့က molecular biology လို့ခေါ်တယ်နောက်က biotechnology ဇီဝနည်းပညာเนาะအဲ့တော့ study or utilization of living organism in industrial process အဲ့တော့ industrial process အဲ့တော့စက်ရုံလုပ်ငန်းတွေမှာသက်ရှိသတ္တဝါတွေကိုအသုံးချပြီးတော့เนาะပစ္စည်းတွေကိုထုတ်လုပ်ပေးအဲ့ဒါမျိုးဆိုလို့ရှိရင်တော့ချဲတို့က biotechnology လို့ခေါ်တယ်အဲ့တော့ဇီဝနည်းပညာနောက်တစ်ခါ bioinformatics เนาะ informatics bioinformatics the study of information technology to interpret molecular biology data အဲ့တော့ bioinformatics ဆိုတာကဇီဝသတင်းအချက်အလက်ပညာသူကကြတော့ဒီ technology လို့ခေါ်တဲ့နည်းပညာကနေရလာတဲ့သတင်းအချက်အလက်တွေအဲ့ဒါတွေဒီခုနက molecular biology data အဲ့တော့ဇီဝเนาะအဲ့တော့ molecule ဇီဝဗေဒမှာရလာတဲ့ data တွေကို interpret အဓိပ္ပာယ်ဖော်ပြပေးဖို့အတွက် technology နည်းပညာတွေကနေပြီးတော့မှသတင်းအချက်အလက်တွေကိုရယူရတယ်အဲ့ဒါတွေကိုလေ့လာတဲ့ပညာရပ်ကိုတော့ bioinformatics လို့ခေါ်တယ်အခုတစ်ချက်ဆက်ပြီးတော့ characteristic of living things အဲ့တော့သက်ရှိတွေရဲ့ဝိသေသလက္ခဏာအကြောင်းကိုဆက်ပြီးတော့ပြောပြမယ် The main characteristics of living things are their cellular structure, metabolism, growth, movement, heritability, reproduction and adaptability အခုတစ်ချက်ဆက်ပြီးတော့ characteristics of living things အခုတစ်ချက်ဆက်ပြီးတော့ characteristics of living things အဲ့တော့သက်ရှိတွေရဲ့အဓိကဝိသေသလက္ခဏာက9ချက်ရှိတယ်ပထမတစ်ချက်ကတော့ cellular structure เนาะ their cellular structure သူတို့ရဲ့ cell တိဆောက်ပုံနောက်တစ်ခါ metabolism ဇီဝရုပ်ဖြစ်ပျက်ခြင်း growth ကြီးထွားခြင်း movement ဆိုတာကเนาะလှုပ်ရှားခြင်းနောက်က heritability တုံ့ပြန်နိုင်မှု reproduction မျိုးပွားနိုင်ခြင်းနောက်က adaptability လက်လျောညီနိုင်ခြင်းဥဒီချက်ပထမအဆုံး cellular structure အကြောင်းကိုရှင်းပြမယ် All living things consist of the living substance called protoplasm which form the basis of cell အဲ့တော့သက်ရှိသတ္တဝါအားလုံးမှာ living substance လို့ခေါ်တဲ့เนาะသက်ရှိအရာဝတ္ထုအဲ့ဒါကို protoplasm လို့ခေါ်တယ်အဲ့တော့သက်ရှိအရာဝတ္ထုအားလုံးမှာ protoplasm ကြီးပါတယ်အဲ့ protoplasm ဆိုတာက cell ရဲ့အခြေခံပစ္စည်းပဲဖြစ်တယ် These cells contain DNA အဲ့တော့ cell တွေထဲမှာ DNA ပါမယ်အဲ့တော့ DNA ရဲ့အရှေ့ကောက်သည် deoxyribonucleic acid အဲ့တော့ D ဆိုတာဒီ deoxyribo နောက်က N ကတော့ nucleic A ကတော့ acid အဲ့ဒါကို DNA ဆိုပြီးတော့ယူထားတာအဲ့တော့ DNA molecules တွေက that carry biological information ဇီဝဗေဒနဲ့ဆိုင်တဲ့သတင်းအချက်လက်တွေကိုသူကသယ်ဆောင်ပေးတယ် Cells of plants and animals are organized into tissue အဲ့တော့အပင်တွေအကောင်တွေမှာရှိတဲ့ cell တွေဖွဲ့စည်းလိုက်တဲ့အခါမှာเนาะ tissue ဆိုတာဖြစ်လာတယ်အဲ့တော့ and the tissue are in turn organized into organ and system အဲ့တော့ tissue တွေကနေတခါထပ်ပြီးတော့ဖွဲ့စည်းလိုက်မယ်ဆိုလို့ရှိရင် organ လို့ခေါ်တဲ့အင်္ဂါရက်တွေဒါမှမဟုတ်เนาะနောက်တစ်ခါ system အဲ့တော့အဖွဲ့အစည်းတွေဖြစ်လာတယ် These structures are responsible အဲ့ဒီတိဆောက်ပုံတွေကမှဘာတွေကိုဆောင်ရွက်ပေးမှလဲဆိုရင် for carrying out the various life processes သက်ရှိရဲ့ဖြစ်စဉ်အမျိုးမျိုးကိုသူတို့ကဆောင်ရွက်ပေးကြတယ်အခုကျ metabolism အကြောင်းကိုရှင်းပြမယ် Metabolism is a sum of the various processes that give the organism life metabolism ဆိုတာဇီဝရုပ်ဖြစ်ပျက်ခြင်းအဲ့တော့ဇီဝရုပ်ဖြစ်ပျက်ခြင်းသည် organism life အဲ့တော့သက်ရှိသတ္တဝါတွေအသက်ရှင်ဖို့အတွက် various processes အမျိုးမျိုးသောဖြစ်စဉ်တွေစုပေါင်းထားခြင်းကိုချဲတို့က metabolism ဇီဝရုပ်ဖြစ်ပျက်ခြင်းလို့ခေါ်တယ် The two aspects of metabolism are anabolism and catabolism အဲ့တော့ဇီဝရုပ်ဖြစ်ပျက်ခြင်းမှာကဏ္ဍနှစ်ခုရှိတယ်ပထမတစ်ခုကတော့ anabolism ဇီဝရုပ်ဖြစ်ခြင်းနောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်ဇီဝရုပ်ပြက်ခြင်းဆိုပြီးတော့
metabolism မှာကဏ္ဍနှစ်ခုပါတယ် The food material is made up into a part of organism in the process of anabolism အဲ့တော့ဇီဝရုပ်ဖြစ်ချင်းเนาะဖြစ်စဉ်မှာဆိုလို့ရှိရင်ဒီအစာအရာဝတ္ထုတွေကနေပြီးတော့မှတက်ရှိရဲ့အစိတ်ပိုင်းတစ်ခုဖြစ်နေဖွဲ့စည်းပေးနိုင်မယ်ဆိုလို့ရှိရင်ဒါကိုခြေတို့က anabolism ဇီဝရုပ်ဖြစ်ချင်းလို့ခေါ်တယ် The food material when broken down release energy and result in the formation of waste products နောက်တစ်မျိုးကတော့အစာအရာဝတ္ထုတွေကိုဖြိုခွဲလိုက်ပြီးဖြိုခွဲတဲ့အခါမှာ release energy စွမ်းအင်ထွက်လာရမယ်ပြီးတော့ formation of waste products เนาะအဲ့တော့စွန့်ပစ်ပစ္စည်းတွေဖြစ်ပေါ်လာမယ်တနည်းအားဖြင့်အညစ်အကြေးတွေထွက်လာမယ်အဲ့ဒါဆိုလို့ရှိရင်တော့ this process is termed as catabolism အဲ့ဒါကိုခြေတို့ကဇီဝရုပ်ပြည့်ချင်းလို့ခေါ်တယ် The important metabolic processes that take place in organism involve the utilization of food အဲ့တော့ဒီဇီဝရုပ်ဖြစ်ပြတဲ့ဖြစ်စဉ်เนาะအဲ့တော့အရေးကြီးတဲ့ဒီဖြစ်စဉ်တွေထဲမှာဖြစ်စဉ်တွေဒီ organism တွေထဲမှာဖြစ်နေတာတက်ရှိတွေထဲမှာဖြစ်နေတာသူထဲမှာဘာတွေပါရမလဲဆိုလို့ရှိရင်အစာကိုအသုံးချပြီးတော့မှเนาะဒါကဖြစ်ပြနေတာဒါကြောင့်မလို့ခုနကအစာအရာဝတ္ထုတွေကိုစားလိုက်တယ်စားလိုက်ပြီးတဲ့အခါမှာတက်ရှိရဲ့အစိတ်ပိုင်းတွေဖြစ်လာပြီးဆိုရင်ဒါဒီ anabolism အဲ့တော့အစာအစာတွေကိုစားတယ်ဖြိုခွဲတယ်စွမ်းရည်တွေလည်းထွက်လာတယ်အညစ်အကြေးတွေလည်းစွန့်ထုတ်လိုက်တယ်အဲ့ဒါဆိုလို့ရှိရင်ခြေတို့က catabolism ဒါကြောင့်မလို့ဒီဇီဝရုပ်ဖြစ်ဖြစ်တဲ့အရေးကြီးတဲ့ဒီဖြစ်စဉ်တွေဟာတက်ရှိထဲမှာအမြဲဖြစ်နေတာဒါဒီဘာကိုအသုံးချပြီးတော့ဖြစ်တာလဲဆိုရင်အစားအစာကိုအသုံးချခြင်းအပြင်ဖြစ်ပေါ်နေတာဒါကြောင့်မလို့အစားအစာတွေကိုเนาะအသုံးချမှုတွေပဲပါဝင်နေအဲ့တော့ this include nutrition respiration and excretion အဲ့ဒါတွေကတော့ nutrition အာဟာရပြုခြင်း respiration အသက်ရှူခြင်းနဲ့ excretion အညစ်အကြေးဆွန့်ထုတ်ခြင်းတို့ပဲဖြစ်တယ် The growth of an organism is seen as an increase in size and weight resulting from the use of food to further develop structure in the organism. The growth of an organism တက်ရှိသတ္တဝါတကောင်ဒါမှမဟုတ်ရှင်တက်ရှိသတ္တဝါတစ်ခုရဲ့ကြီးထွားခြင်းသည် is seen တွေ့ရတယ်ဘယ်လိုတွေ့ရမှာလဲဆိုလို့ရှိရင် increase in size and weight เนาะအရွယ်အစားတွေလည်းကြီးထွားလာမယ်အလေးချိန်တွေလည်းတက်လာမယ်အဲ့ဒါသည် resulting from the use of food အစားအစာတွေကိုစားသုံးမယ်သုံးပြီးတဲ့အခါမှာ to further develop structure in the organism အဲ့ဒီတက်ရှိသတ္တဝါထဲမှာเนาะသူတို့ရဲ့ structure တွေဒီဘာဖြစ်လာမလဲဆိုရင်ဖွံ့ဖြိုးလာမယ်တနည်းအားဖြင့်ပြောမယ်ဆိုရင်တက်ရှိသတ္တဝါတွေရဲ့ကြီးထွားမှုသည်အဲ့ဒီသတ္တဝါရဲ့ဖွံ့ဖြိုးတိဆောက်ပုံတွေဖွံ့ဖြိုးလာဖို့အတွက်အစာကိုအသုံးချပြီးတော့မှเนาะအစာကိုစားသုံးလိုက်မယ်အဲ့လိုသုံးလိုက်ခြင်းအပြင်အလေးချိန်တွေအရွယ်အစားတွေကြီးထွားလာတာကိုတွေ့မြင်ရမယ်ဒါကိုခြေတို့ကဘာလို့ခေါ်လဲဆိုရင် growth ကြီးထွားခြင်းလို့ခေါ်တယ်အခုဆက်ပြီးတော့ movement ရွေ့ရှားမှုအကြောင်းကိုရှင်းပြမယ် All living things show some kinds of movement အဲ့တော့တက်ရှိအရာအားလုံးမှာရွေ့ရှားဖို့အတွက်เนาะသူတို့မှာအင်္ဂါလေးတွေရှိတယ်ဒါကြောင့်မလို့တက်ရှိသတ္တဝါအားလုံးမှာရွေ့ရှားမှုအမျိုးအစားတွေရှိကြတယ် This is more obvious in animal သတ္တဝါတွေရဲ့ရွေ့ရှားမှုကပိုပြီးတော့ထင်ရှားတယ် since they have organs of movement or locomotion အဲ့တော့သူတို့မှာရွေ့ရှားဖို့အတွက်လှုပ်ရှားဖို့အတွက်အင်္ဂါရက်လေးတွေရှိတယ် Movement in plants mainly take place inside the cell အဲ့တော့အပင်ရဲ့ရွေ့ရှားမှုကြတော့ cell ရဲ့အတွင်းထဲမှာဖြစ်တာ although some result from a stimulus such as light ဥပမာအပြင်အလင်းရောင်ဆိုပါစို့အဲ့တော့အလင်းရောင်ပေးလိုက်တဲ့အခါမှာအလင်းရောင်နဲ့လှုပ်ဆော်လိုက်တဲ့အခါမှာအဲ့တော့အပင်ကအလင်းကြိုက်တဲ့အတွက်ကြောင့်အလင်းရှိရာဘက်ကိုဘာဖြစ်သွားလဲဆိုရင်ကွေးသွားတယ်ဒါကြောင့်မလို့ကွေးသွားတာဒီ cell ရဲ့အတွင်းပိုင်းထဲမှာရွေ့ရှားမှုဖြစ်တဲ့အတွက်ကြောင့်မလို့အပင်လေးဟာကိုင်းသွားတာမျိုးဖြစ်တယ်ဒါဒီလည်းပဲဘာလဲဆိုရင်အပင်ရဲ့ရွေ့ရှားမှုဖြစ်တယ်အခုဆက်ပြီး irritability တုံ့ပြန်နိုင်မှု living things respond to stimulus အဲ့တော့သက်ရှိမှန်သမျှဟာလှုံ့ဆော်မှုကိုတုံ့ပြန်တယ် the stimulus can be any changes in the environment အဲ့တော့ stimulus လှုံ့ဆော်မှုတွေဟာသူတို့ရဲ့ပတ်ဝန်းကျင်မှာပြောင်းလဲမှုမှန်သမျှကိုလှုံ့ဆော်เนาะအဲ့တော့လှုံ့ဆော်မှုကိုမြင်နိုင်တယ်ဥပမာအပြင်ဆိုလို့ရှိရင် light အလင်းရောင်တို့ sound အသံ touch အထိအတွေ့ temperature အပူချိန်အဲ့ဒါတွေပြောင်းလဲလိုက်ပြီဆိုရင်เนาะအဲ့တော့လှုံ့ဆော်မှုတွေကိုမြင်ရပြီ
which bring about a reaction in an organism သက်ရှိသတ္တဝါကအဲ့လှုံ့ဆော်မှုကိုပြန်ပြီးတော့ reaction တုံ့ပြန်တယ် due to a sensitivity to the stimulus လှုံ့ဆော်မှုကိုခံစားနိုင်လှုံ့ဆော်မှုကိုခံစားနိုင်တဲ့အတွက်ကြောင့်မို့အဲ့သတ္တဝါသည်ပြန်ပြီးတော့ reaction ပြန်ပြီးတော့တုံ့ပြန်တယ်ကိုချဲတို့က irritability တုံ့ပြန်နိုင်မှုအခုဆက်ပြီး reproduction မျိုးပွားခြင်းအကြောင်းကိုရှင်းပြမယ် reproduction is the production of the new generation of offspring မျိုးပွားခြင်းဆိုတာက offspring လို့ခေါ်တဲ့သင်လောင်းသားလောင်းလေးတွေအသစ်ကလေးတွေမွေးထုတ်ပေးခြင်းကိုချဲတို့က reproduction လို့ခေါ်တယ်မျိုးပွားခြင်းလို့ခေါ်တယ် The two types of reproduction are asexual reproduction and sexual reproduction မျိုးပွားခြင်းကနှစ်မျိုးရှိတယ် asexual reproduction ဆိုတာလိင်မဲ့မျိုးပွားခြင်းနောက်က sexual reproduction ဆိုတာလိင်ရှိမျိုးပွားခြင်းတနည်းအားဖြင့်ဆိုရင်လိင်ဖြစ်မျိုးပွားခြင်းဆိုပြီးတော့နှစ်မျိုးရှိတယ် In asexual reproduction the new individual may be produced by a part of the old one asexual reproduction လိင်မဲ့မျိုးပွားခြင်းဆိုတာဒီ new individual လို့ခေါ်တဲ့အပင်လေးတွေအကောင်လေးတွေအသစ်ကလေးတွေကိုသူကမွေးထုတ်ပေးမယ်ဒါပေမဲ့လို့ဘယ်ကနေရတာလဲဆိုရင် a part of the old one အရွယ်ရောက်ထားတဲ့တနည်းအားဖြင့်ဆိုလို့ရှိရင်ရင့်မာနေတဲ့အစိတ်ပိုင်းတစ်ခုကနေပြီးတော့မှအကောင်လေးတွေအများကြီးအပင်သစ်ကလေးတွေအများကြီးအဲ့လိုမျိုးပွားပေးတာကိုချဲတို့က asexual reproduction လို့ခေါ်တယ် There is only one parent organism needed for the asexual reproduction asexual reproduction မှာ only one parent organism သူကဒီ parent မိဘ organism ဒီတစ်ခုတည်းပဲရှိရမယ်တစ်ခုတည်းပဲရှိရမယ်အဲ့တစ်ခုတည်းကနေပြီးတော့ပဲခုနကအကောင်လေးတွေအပင်လေးတွေပွားပေးတာကိုချဲတို့ကလိမ့်မဲ့မျိုးပွားခြင်းလို့ခေါ်တယ် In asexual reproduction the new individual may be produced by a part of the old one လိမ့်မဲ့မျိုးပွားခြင်းဆိုတာက a part of the old one အရွယ်ရောက်နေတဲ့အပင်တော်၎င်းအကောင်တော်၎င်းသူ့ရဲ့အစိတ်အပိုင်းလေးတနည်းအားဖြင့်ဆိုလို့ရှိရင်ရင့်မာနေတဲ့အပိုင်းတစ်ခုကနေပြီးတော့မှအပင်လေးတွေအကောင်လေးတွေအသစ်ပွားပေးတာကိုချဲတို့က asexual reproduction လိမ့်မဲ့မျိုးပွားခြင်းလို့ခေါ်တယ်အဲ့ဒီမှာ there is only one parent organism needed အဲ့မှာမိဘဟာတဦးပဲလိုတယ်မိဘတဦးပဲလိုတယ်ဆိုတာခုနကအပင်ဖြစ်ခြင်းဖြစ်မဲ့အကောင်ဖြစ်ခြင်းပဲသူကတစ်မျိုးပဲလိုမယ်အဲ့ဒါဒီဘု து အတွက်ပဲလဲဆိုလို့ရှိရင် asexual reproduction အတွက်ဖြစ်တယ်asexual reproduction အတွက်ဆိုလို့ရှိရင် parent organism ဒီတစ်ခုပဲလိုအပ်တယ် sexual reproduction produce a new individual as a result of the fusion of two parent sex cells sexual reproduction လိင်ဖြစ်မျိုးပွားခြင်းမှာကြတော့ new individual အကောင်လေးတွေအပင်လေးတွေကိုပွားပေးမယ်ထုတ်ပေးမယ်အဲ့ဒီခါမှာ fusion of two cells two parental sex cells မိဘရဲ့လိင်စားနှစ်ခုပူးပေါင်းခြင်းအပြင်အကောင်သစ်လေးတွေအပင်သစ်ကလေးတွေထုတ်ပေးတာကိုချဲတို့က sexual reproduction လိင်ဖြစ်မျိုးပွားခြင်းလို့ခေါ်တယ် These two cells can when from each individual of the same species the cells are fused to form a single new organism မျိုးစိတ်တူတဲ့အကောင်တစ်ကောင်ချင်းစီကနေပြီးတော့မှ cell တစ်ခုစီတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဂမိတစ်ခုစီလာပြီးတဲ့အခါကျတော့မှအဲ့ဂမိနှစ်ခု cell နှစ်ခုပေါင်းသွားတာပေါင်းသွားမယ် the cells are fused အဲ့ cell နှစ်ခုပေါင်းပြီးတော့မှ to form a single new organism အသစ်တစ်ခုကိုပြန်ပြီးတော့ဖြစ်ပေါ်စေတယ်အဲ့ဒါဆိုလို့ရှိရင်ချဲတို့ကဒါကို sexual reproduction လိင်ဖြစ်မျိုးပွားခြင်းလို့ခေါ်တယ် adaptability လိုက်လျောညီထွေနိုင်မှု living organisms are able to adjust and adapt themselves to changes in their external and internal environment သက်ရှိသတ္တဝါတွေဟာသူတို့နေထိုင်တဲ့ပတ်ဝန်းကျင်အပြင်ခုနကအပူအေးအစရှိသဖြင့်နောက်တစ်ခါ internal environment ဒါသူ့ရဲ့ခန္ဓာကိုယ်ထဲမှာဖြစ်ပျက်နေတဲ့ပြောင်းလဲမှုအဲ့ဒါတွေနဲ့လက်လျောညီတွေနေနိုင်ကြတယ် adaptability လက်လျောညီတိုင်းနေနိုင်မှုဟာ increase လက်လျောညီတိုင်းနေနိုင်မှုပို့ပြီးတော့အားကောင်းလာလို့ရှိရင်
the chance of the species surviving and can result in the formation of new species အဲ့မျိုးစိတ်တွေဟာเนาะရှင်သန်နိုင်မဲ့အခွင့်အလမ်းတွေလည်းပဲပို့ပြီးတော့ရလာပြီးတော့သူက new species เนาะမျိုးစိတ်အသစ်တွေကိုလည်းပဲသူကဖြစ်ပေါ်စေတယ် for instance တာရကအပြင်ပြောမယ်ဆိုရင် a change of season or shortage of food may cause certain birds to migrate to another place when the conditions are more favorable အဲ့တော့တာရကအပြင်ပြောမယ်ဆိုရင်ရာသီဥတုတွေ change ပြောင်းလဲသွားပြီ a shortage of food အစားအစာတွေပြတ်လတ်သွားပြီအဲ့ဒါမျိုးဆိုလို့ရှိရင်တချို့သောငှက်တွေဟာ to migrate ပြောင်းရွှေ့သွားပြီ to another place when the conditions are more favorable ပတ်ဝန်းကျင်အခြေအနေပိုကောင်းတဲ့နေရာကိုသူတို့ဟာပြောင်းရွှေ့သွားကြတယ် a plant may grow very strange and upright to stand above plant around it အဲ့တော့အပင်တစ်ပင်ဟာသူ့ပတ်ဝန်းကျင်မှာလည်းအပင်တွေအများကြီးရှိမယ်အဲ့အပင်တွေထဲမှာမှအပင်တစ်ပင်ဟာဖြောင်းဖြောင်းတန်းတန်းเนาะကြီးထွားနိုင်တယ် this enable this plant or this species အဲ့ဒီဖြောင်းတန်းစွာပေါက်ရောက်နေတဲ့အပင်เนาะအပင်မျိုးဒါမှမဟုတ်လို့ရှိရင်အပင်မျိုးစိတ်သည် to give enough sunlight သူကအလင်းရောင်ကုန်လုံလုံတော့ရတယ်ဒါကြောင့်မလို့ to survive သူကဖြောင်းတန်းစွာနဲ့သူကအသက်ရှင်သန်ပေါက်ရောက်နိုင်တယ် and even to dominate the environment ဒါကြောင့်မလို့သူဟာပတ်ဝန်းကျင်မှာလည်းပဲလွှမ်းမိုးသွားနိုင်တယ်ဒါသည်ချက်အခုပြောသွားတဲ့ adaptability အကြောင်းဖြစ်တယ်ဒါကြောင့်မလို့သင်ခန်းစာကိုဒီမှာပဲရန်နာလိုက်တယ်နောက်သင်ခန်းစာကြီးကြမှာချက်တို့ပြန်လည်ဆုံတွေ့ကြမယ်